ကျွန်တော်လည်းအဲ့အထွတ်အဆောင်ရတဲ့ကလည်းလည်းပဲဆုတောင်းတာပေါ့နော်ဆက်စားခြင်းနဲ့ဒါလေးလိုချင်တာပေါ့ဘာဒါလေးလိုချင်ရတဲ့အကြောင်းရလဲကျွန်တော်ကတန်းနစ်စိုက်ခိုင်းနေတာကျွန်တော်ဒါလေးကျွန်တော်ငယ်ငယ်တုန်းကလိုပေါ့နော်ဟိုတန်းနစ်လည်းရိုက်မယ်နောက်ပိုင်းသူ့အမေလည်းရှိရသူ့အမေလည်းဂျင်ဆရာမဆိုဂျင်တခြား train ပကံဖျားတော်ဖူးပြီးတော့လဲပါတာပေါ့နော်စူတောင်းပြည်တာလားလို့မသိဘူးစူတောင်းတာပေါ့နော်အဲ့လိုအကင်အစင်ပြပါသေးပေါ့ကျွန်တော်ကလည်ငကိုရနဲ့ဟိုတဲလိုင်းရရှိပြီးတာကိုကျွန်တော်ဒီအားကစားမှာလဲဆယ်နှစ်ကျော်လောက်ခဲ့ရဆိုတော့ဒီနာမည်တစ်ခုကရှိပြီးတာပေါ့နော်နာမည်တစ်ခုကရှိပြီးတော့တချို့ကြတော့လဲဒီ page မှာကျွန်တော်အများကျွန်တော်ရဲ့ဒီ level ကိုအများကြီးကျောင်းကျင်းကျောင်းညာနေအောင်ကျွန်တော်တန်းနစ် champion တယောက်ဖြစ်ပါတယ်2019ကကျွန်တော်နဲ့တန်းနစ်ဆိုင်မယ်ဆိုလို့ရှိရင်လာပြီးတော့ set တယ်လို့ရပါတယ်။ဘာညာအဲ့လိုမျိုး page မှာအများတန်းတင်နေရပါအဲ့အချိန်မှာ page ကနေပဲရတာများတယ် client တွေတော်တော်များများအဲ့ဒီနှစ်ပတ်အတွင်းမှာပဲ client ကိုအယောက် 20 နေပါလောက်ရတယ်။ကျွန်တော်တို့ကကြာတော့ဒီ tennis ကကြာတော့ဂျင်လိုမျိုးဟိုရက်ရှည်အချိန်မပေးဘူးလို့တရားကိုဟိုတပတ်ကို၂ရက်လောက်ပဲအချိန်ပေးရပါတော့။အဲ့တပတ်၂ရက်မှာလူအားလုံးစုလိုက်လို့ရှိလို့ရှိရင်ဒီနှစ်ပတ်အတွင်းမှာကျွန်တော်တို့ဒီပတ်စံ အများကြီးရတာပေါ့အဲ့လိုမျိုးဟုတ်ကဲ့ငွေကြေးကိစ္စပေါ့နော်အခုကကဘာလို့ငွေကြေးကိစ္စကိုလည်းထည့်ပြောပေးလဲဆိုတော့လေဟိုဘာဖြစ်လို့ဆိုအမတို့ဒီလုံးဝ 0 ပေါ့နော် 0 ကနေတော်တော်ကိုစားခဲ့ရတယ်ဒီခေတ်မှာကြာငွေဆိုတာအရန်ရှာပါရယ်ပေါ့နော်ဒါပေမဲ့အမတို့ဒီအလက်အရန်လောက်ကြိုးစားရတဲ့မှာပါရယ်ပေါ့နော်ဒီ ဒီဟိုအားထဲမှာပဲပေါ့နော်ဒီဘယ်လိုပြောမလဲဒီအလုပ်ပေါ်မှာပဲအမတို့အားကစားအလုပ်တစ်ခုထဲမှာပဲအမတို့ဒီအလုပ်ကိုပဲကြိုးကြိုးစားစားလုပ်ခဲ့တာဖြစ်တဲ့အတွက်အစောကပြောသလိုပေါ့ management ပေါ့အဓိကကတော့ဒီစီမံခန့်ခွဲထားရဲ့ပြောရရင်ပလန်နေတိကျချမယ်ပြောလို့ရှိရင်ဒီအလုပ်ကိုမှာပဲဒီစောကပြောစေတနာအပြည့်နဲ့လုံးဝမတူတဲ့ ပုံစံမျိုးတွေပေါ့เนาะအမားတို့တေချာပေးတယ်နောက်ပြီးတော့ကြာလို့ရှင်အချိန်တိကျတဲ့ဒါမျိုးကြီးပေါ့เนาะအဲ့ဒါကြီးသူ့ကိုတေချာကြာလေးပြောပေးတယ်ပြောပေးရတဲ့အတွက်သူလည်းလိုက်လုပ်တယ်လုပ်တော့အမားတို့ ਨੇ ကစားတဲ့လူတွေဒီတကယ်လဲပြောင်းလဲတယ်တကယ်လဲအဲ့ဟိုအချိန်အားဖြင့်ねသူတို့မှာ waste မဖြစ်ဘူးအမားတို့လည်းအချိန်မစွဲဘူးပေါ့เนาะအဲ့လိုမျိုးတွေအရန်ဘယ်လိုပြောမလဲမြန်မာနိုင်ငံမှာကြတော့အချိန်နဲ့ပတ်သက်ပြီးတိတ်ပြီးတော့ဟိုဟာမဖြစ်ကြဘူးအဲ့ဒါလေးပေါ့เนาะအမားတို့တေချာချာပြောပြရဲအချိန်ကိုလုံးဝကိုယ့်ဘက်က တော့လုံးဝမလို့စင်းね client တွေကိုလည်းအဲ့လိုမျိုးပေါ့เนาะလို့ client တွေရဲ့ဟိုသဘောတရားလေးတွေကြတော့အမတို့ကတင်ကိုတင်ခဲ့ရတာဟုတ်ဆိုတော့ဟိုဒီ technics လောကမှာဆိုလို့ရှင်ねဒီ client တွေကိုဘယ်လိုလုပ်သွားမှာဆိုအမဒီဘက်ကဂျမ်ရဲ့အတွေ့အကြုံရဲ့ဒီဘက်ကအမအခုမလုပ်တဲ့အတွက်သူ့ကိုပို့ပြီး support ပေးလို့ရတော့ပေါ့เนาะအဲ့အတွက်သူ့ရဲ့အလုပ်ဒီအရန်ဟိုဒီပိုင်းမှာပေါ့အရန်အဆင်ပြေသွားတာပေါ့เนาะ professional လုပ်လို့ရှင်ဘယ်လုံး မဆိုအဆင်ပြေပါတယ်ကျွန်တော်လည်း အဲ့အထွတ်အဆောင်ရတဲ့တုန်းကလည်းအဲ့လိုပဲဆုတောင်းတာပေါ့နော်ဆက်စားခြင်းနဲ့ဒါလေးလိုချင်တာပေါ့ဒါလေးလိုချင်ရတဲ့အကြောင်းရလဲကျွန်တော်ကတန်းနစ်စိုက်ခိုင်းနေတာကျွန်တော်ဒါလေးကျွန်တော်ငယ်ငယ်တုန်းကလိုပေါ့နော်ဟိုတန်းနစ်လည်းရိုက်မယ်နောက်ပိုင်းသူ့အမေလည်းရှိရသူ့အမေလည်းဂျင်ဆရာမဆိုဂျင်တခြား train ပြီးလို့ရပါဒီတန်းနစ်ကကြတော့လည်းဒီကျွန်တော်ကကောင်းကောင်းဖြစ်စေချင်တာဒီနိုင်ငံတော်နိုင်ငံဒီကဘာကိုထိုးပေါက်စေချင်တာပေါ့နော်ကျွန်တော်တို့တုန်းကဆိုလို့ရှိရင်ဒီ sporting မရှိဘူး ပြီးတော့လှုပ်ပေးမဲ့လူမရှိတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကကစားသမားကောင်းနေကျွန်တော်တို့ဆိုအရက်လည်းရှိတယ်ခန္ဓာကိုယ်အချိုးစားလည်းလုံးဝနိုင်ငံခြားကစားသမားရဲ့ပုံစံအတိုင်းပေါက်တယ်ဒါပေမဲ့ဒီမှာကျတော့လှုပ်ပေးမဲ့လူမရှိတာလှုပ်ပေးမဲ့လူမရှိတာဆိုတော့ဟို sporting ပေးမဲ့လူမရှိဘူးပြီးတော့အခုနောက်ပိုင်းမှာတန်းနစ်ကလည်းကစားရလူများလာဒါတော့မှကျွန်တော်တို့ဒီ page မှာအများကြီးလူတွေစိတ်ဝင်စားအောင်လို့အများကြီးကြော်ညာနေလို့ပေါ့နော်အဲ့ဒါကြောင့်မလို့ဒီတန်းနစ်ကိုဒီ အခုနောက်ပိုင်းနည်းနည်းလေးကစားတဲ့လူများလာနည်းနည်းလေးလူတိများလာတာပေါ့ကျွန်တော်တို့ဆောက်တုံးကဆိုရင်တိတ်မတိကြတယ်ဘူးတန်းနစ်ဆိုတာတိရင်တိမယ်ဒါပေမဲ့လမ်းကနေဖြတ်သွားတယ်ဒီတိုင်းကြီးကောက်ကြီးလိုက်တာလောက်ပဲရှိကြတယ်အဲ့လိုစိတ်ဝင်စားကြပါဘောနော်အဲ့ဒါကြောင့်ကျွန်တော်တို့ကဒီကဘာမှာပြောနေကျွန်တော်တို့ဒီအာဆီယံဟိုအရှေ့တောင်အာရှာစီးကိန်းမှာတော့ကျွန်တော်တို့မတိုးနိုင်ဘူးကျွန်တော်တို့
ပါလေ အများကြီး သူ company တွေ ရှိရပါ ဘော သူက အခု ဒီ tennis court တိမ်ဖြူ tennis court သူ တော်တော်လေး အများကြီး အခု ပြုပြင် ထားတာ ဘော နော် တိမ်း ကို ထောင် ချီ ပြီးတော့ သူ tennis court တွေ ပြင် နေ ကစားသမား တွေ မွေး တယ် အခု သူတို့ အဓိက တိုက်ကက် ထား နေ ရတော့ ဒီ လာမဲ့ ဟို လာမဲ့ sea game ကို ဘော နော် လာမဲ့ sea game ကို သူတို့ ဒီ လေရင်းစဉ် 4 ယောက် နဲ့ ဒီ ယောက်ျားလေး 4 ယောက် mainly 3 ယောက် ဘော သူတို့တွေ အခု train ပေးနေ ရပါ ဘော နော် အခုကတော့ တော်တော်ကောင်းပါတယ် ဟို အခု tennis ကို
ခုနောက်ပိုင်းတော်တော်တိများလာကျွန်တော်ကလေးကိုလည်းအဲ့လိုမျိုးကျွန်တော်မဖြစ်ခဲ့တဲ့အရာတွေကိုကျွန်တော်ဖြစ်စေချင်တာပေါ့ယောက်ျားလေးဆိုဟုတ်အဲ့လိုမျိုးပါဟုတ်ကဲ့ဟုတ်နေနေပြောပြပေးအောင်ဒါသားလေးပေါ်မှာဖြစ်စေချင်တဲ့စံတာလေးပေါ့အာအမကလေအမကလေဆောအမပြောသလိုပေါ့သူပြောတဲ့အတိုင်းပဲအမတို့ကရွယ်ချက်ကအမတို့ကလေးကိုအမတို့ကဆောပြောလို့ပေါ့အာကစားသမားပဲဖြစ်စေချင်တယ်ဘာဖြစ်လို့လဲဆောအာကစားသမားဒီစိတ်ခွန်အားရောပေါ့နော်အကုန်အဆောက်အအုံရပတ်ဝန်းကျင်လည်းကောင်းတယ်ပေါ့နော်အာကစားသမားရဲ့ဒီပတ်ဝန်းကျင်လည်းကောင်းတယ်ပြောလို့ရှိရင်သူတို့အများကြီးလှုပ်ပေးလို့ရတယ်ပေါ့နော်ဒီနိုင်ငံတော်မှာဆိုလို့ရှိရင်လည်းနိုင်ငံကိုစားပြုတွေအများကြီးလှုပ်ပေးလို့ရတယ်ဒီအာကစားနဲ့ပေါ့နော်ဆိုတော့အမကလေးကိုအမကဆောပြောလို့ဖြစ်စေချင်တာကလုံးဝဟိုဒီပေါ့ဟိုတန်းဝင်တဲ့အာကစားသမားတယောက်ဖြစ်ရှင်တယ်ဒါပေမဲ့သူရွေးချယ်မှုပုံမှာလည်းမူတရားပေါ့နော်အော်အမားတို့ကတော့အရင်ကြီးတော့ pressure တော့မပေးဘူးဒါပေမဲ့သူဖြစ်ရှင်တာကိုတော့အကောင်းဆုံးအမားတို့ကတက်မှတ်ပေးသွားမယ်ပေါ့နော်ဆိုတော့အခုကလေးကအမားတို့ကပေါ့နော်သူ့ကိုစပြီးတော့အမွေးလာကလေးကအမားတို့မှာ training နေရှိတာကိုအဲ3လ6လမှာဆိုလို့ရှိရင်အမဟိုအမရေကူးခိုင်းမယ်ဒီလိုမျိုးလေးပေါ့နော်ဒါကတော့တော့မလာသေးဟိုဒါပေမဲ့ပြောကိုကကိုရေးထားပေါ့ဘာဖြစ်လို့ရေးထားလဲဆိုတော့ဒါတွေကလုတ်ကိုလုတ်ပေးရမယ်ပေါ့နော်မိခင်နေမှာဘာဖြစ်လို့လဲဆိုတော့အမတို့ငယ်စဉ်တည်းကနေပြီးစနစ်တကျ training လုတ်သွားလို့ရှိရင် तू ကဒီအားကစားဘက်မှာရောဒီညညာရေးဘက်မှာရောတွားနေ तू အာဒီအဆင်ပြေသွားမှာပါအဲ तू ရဲ့ကံလည်းရှိတာပေါ့နော်ဟုတ်